ခုလိုလေးဟင်ချမြင်ချမှာကျမတို့ချက်ချင်းလာပြီးတွေ့ရတယ်ဘလုံးဝတာမှန်းကိုမသိဘူးအေးခုလိုလေးဟင်ချမြင်ချမှာတွေ့ရတယ်အာရှိလိုက်တာထမ်းမှနေတာတော့ဟုတ်ပါပြီ။ခိုင်းစကားမတွေ့တော့ဒီမှာဘယ်လိုလုပ်ကြမလို့။ဘုံမြန်မာလိုပဲလုပ်မှာပေါ့။ရှင်လည်းတိတ်ကောင်းနေတယ်။လောချင်းလေရ။ပါ။ leave กลับมาแล้วเลยดีกว่า။ Thought in the chat. Jumping cat on today. ရိုးစတေးဒီပိုင်းတော့သိနေပြီပဲ။ဟိုခင်မင်းနဲ့သူတွေအချင်းချင်းပြေးမယ်ဆိုရင်နေ့စီပောင်အဝါရောင်ပေးရတယ်။โอ้ชิตุจินจามาอนุญาตไปอ่ะคาเมโรเนี่ยก็มาเฟียเนี่ยปะทะมินี่โอ้มาเฟียสัวดูดูเว้ยอ่ะ6 6ปุ่งกันนะอ่าดินเนียสลงอ่ะอัตคันมาอีมาครับဒီမှာ3နာရောလုပ်တဲ့ပစ္စောက်ပါဘန်းတော့မလေးဟဲ့ကိုကြိုက်တာပဲကိုမစားပြစေဟဲ့သူများဟင်းပွဲရောမနိုင်စားပြစေလေကိုစွမ်းနဲ့ကိုစူးစားစားမှာယူMarching 6, 2019.